Steve Ben Finne Mizoma Shinibare Hore Apakawa Anizoma Steve Ben Ha Finne Anizoma Shin Anizoma Steve Ben Shin ပုံရိပ်ကဗျာကြောင့်ဆက်သွေးဤပုံမှန်66ကားကြီးနဲ့တရားစွဲခံထားရတယ်။ကဗျာဆရာမောင်ဆောင်ခါရဲ့အမှုတွေဒီတစ်ခေါက်ယုံချင်းမှာရှောက်လွဲချက်တွေတင်ပြသွားခဲ့ပြီးနောက်တစ်ပတ်ယုံချင်းကြရင်အမိန့်ချမှတ်တော်မှာဖြစ်ပါတယ်။ပုံမှန်66ကားကြီးဟာထောင်ဒဏ်3နှစ်လောက်ထိချမှတ်နိုင်ပေမဲ့အရင်ဖြစ်စဉ်တွေမှာတော့ထောင်ဒဏ်6လနဲ့အပြီးသတ်ခဲ့တာတွေရှိပါတယ်။မောင်ဆောင်ခါကတော့ဒီမှုသာတရားမျှတမယ်ဆိုရင်သူ့အနေနဲ့ဂွင်းလုံးကျွတ်တော်လွတ်နိုင်တယ်လို့ပြောပါတယ်။တကယ် background ရှိပြီလားဖွဲ့စည်းရှိပြီလားလူတွေရဲ့ကြည့်ကြတဲ့အမှန်ကန်တဲ့တက်တွေထွက်ဆိုချက်တွေနဲ့ကျွန်တော်ထွက်ဆိုတာရှိရပေါ့ပြီးတော့ဒါကြပြတဲ့ပုဆိုရလေးကြည့်တာတင်ချတယ်ဒီဟာကိုကြည့်ခြင်းအဖြစ်ပေါ့နော်ကျွန်တော်ဘက်ကခံယုံနေပြီးတော့အဲ့ကြပြတဲ့မှာလေဥသိမ်းရှင်တွေကမပါလို့နိုင်ငံတော်ဆိုတာလည်းမပါဘူးတမနာကြီးဆိုတာတလုံးနည်းကိုပဲယူပြီးတော့ဥသိမ်းရှင်ကိုပြောတယ်သူတာကိုအရန်ကိုတစ်ဖက်တက်ဆန်ပြီးတော့ဟိုလူရသေးပြီးတော့တမင်တက်တက်ညစ်ပတ်ပြီးတော့ဖန်ဆီးထောင်ချတယ်အသုံးတက်လို့ရတယ်ဒီအမှုမှာတကယ်ဒါတရားမျှတမယ်ဆိုရင်ဒီလာမယ့်အမိန့်ပါလေကျွန်တော်ဝင်းလုံးကျွတ်တော်လွတ်လိမ့်မယ်။မောင်ဆောင်ခါရဲ့လူငင်းချမ်းသာခွင့်အတွက်ကဗျာဆရာများတမကကကိုဝေးခေါင်ပန်းမြန်မာကဆရာစောဝီရွှေပြည်သာမြို့နယ်စာရေးဆရာအသင်းရဲ့အတွင်းရင်မှုကဗျာဆရာမြတ်မင်းအောင်တို့ကထပ်ဆိုထားတာတွေရှိပါတယ်။ဟိုအခုချိန်ကြီးဆိုရင်တော့အမှုကတော့စည်ရင်းချဖို့အဆင်မဲ့ကြံပါတော့တယ်အချိန်မှာကျွန်တော်တို့တွေလည်းအများကြီးဖြတ်တန်းခဲ့ရပါတယ်မောင်ဆောင်ခါကိုဟိုအချုပ်ထဲမှာအချုပ်သားကဒီအထက်မှာရိုက်တာတို့အစပေါ့နော်ကျွန်တော်တို့အကောင်းဆုံးဖြစ်လာဖို့မျှော်လင့်ထားပါတယ်တရားရုံးကလည်းဟိုသူစင်ချင်တုံတရားနဲ့ဖြစ်ပေါ်ပြောင်းလဲနေတဲ့ဒီမျိုးကစီအပြောင်းလဲတွေနဲ့တရားစီရင်ရေးလမ်းကြောင်းပေါ်မှာအမှန်ကန်ဆုံးအကောင်းဆုံးဆုံးဖြတ်ဖို့ကျွန်တော်တို့မျှော်လင့်ပါတယ်ဘာဖြစ်လို့ဆိုတော့ဟိုဒီလက်ရှိအခြေအနေကမြန်မာပြည်မှာလူခွင့်ရေးတို့ဒီမျိုးကစီတို့စာပေလို့လွှင့်ခွင့်တို့ဆိုတာတွေကလည်းထပ်တင်းစဉ်းစားကြတယ်အများကြီးရှိနေတော့ဘယ်လိုဖြစ်ဖြစ်တရားရုံးရဲ့အဆုံးအဖြတ်ကိုကျွန်တော်တို့လေးစားပြီးခံယူမှာပါတကယ်လို့ဒီမှုမှာလူငင်းချမ်းသာခွင့်မရခဲ့ပဲထောင်ချသွားမယ်ဆိုရင်တော့မြန်မာပြည်မှာအမှုပညာလွတ်လပ်ခွင့်ဆုံးရှုံးနေတယ်ဆိုတာသူ့အနေနဲ့ပြသနိုင်ခဲ့တာဖြစ်တယ်လို့မောင်ဆောင်ခါကပြောပါတယ်အကြီးကတော့ဟိုဒီကြပြတို့ပေါ်ဒီလိုဖန်တီးပြီးတော့လှုပ်ချင်ဟိုထောင်ချထားတယ်ပြီးတော့တရားစွဲထားတယ်အမှုကြံ့ကြာဒီဖြစ်စဉ်တွေကြည့်ကြအပြင်လက်ရှိမြန်မာပြည်မှာဒီအမှုပညာလွတ်လပ်ခွင့်ဘယ်လောက်ထိဆုံးရှုံးနေလဲပြီးတော့ကျွန်တော်တို့လူတယောက်ရဲ့အခြေခံလွတ်လပ်စွာပြောဆိုပိုင်ခွင့်နေလွတ်လပ်စွာထုတ်ဖော်ပြသခွင့်နေဘယ်လောက်ထိဆုံးရှုံးနေလဲဆိုတာကျွန်တော်ပြလိုက်တာပေါ့ဒီကြတော့ကျွန်တော်ဘက်ကမှန်တဲ့အတွက်သူကဘယ်လောက်ပဲအမိန့်ချချာကျွန်တော်ဘက်ကတုံ့လောက်ချာချာနေမှာမဟုတ်ဘူးကျွန်တော်တည်တည်ပြလိုက်နေတာတခုရှိနေပြအဲ့ဒါပါလဲဆိုတော့မြန်မာပြည်မှာအမှုပညာလွတ်လပ်ခွင့်နဲ့ပတ်သက်ပြီးတော့ဘာနော်ဟိုအရန်ဆုံးရှုံးနေတယ်ဆိုတာကျွန်တော်ပြနိုင်တယ်အဲ့ဒါပါ